아름 ម ម ែនអ ើ ខ្ញុំ សួស្តី ម៉ា ម៉ាយ ណេម ម៉ា ហ្គេមីង ដេ អស៊ីសិន កាន ពី រោ ပြန် លេ ជួស លើក ប៉ា ដែរ ឌីនេះ ជន ហ្គេមីង តេស្ត លុប ពី ទៅ មក ហ្វូន នេះ ក៏ Vivo កាន ពី រោ ណោះ សុង ខ្វាត់ ឡា ដែរ Vivo V90 ស្មាត ហ្វូន នេះ វា ဖြစ် ប៉ា ដែរ Vivo V90 ក៏ ហ្គេម សូ លុប កောင်း ដែរ ហ្វូន ទៅលុង ហូត ឡា មិន ហូត ឡា ស្រា ក៏ មិន ចាគេ ម៉ា វា ទី យ៉ា រោ មក ဖြစ် ប៉ា ដែរ អគុ ជន រុ សាស លိုက် ដល់ បို့ ကျွန်တော် ဒီ ကောင်းတဲ့ PUBG ကို graphic ကို HD frame rate ကို high တီ ထားပြီးတော့ အားကုန် နေ ထိ ဆော့ ကြည့်ခဲ့တာပါ ပထမ ဆော့ခဲ့တဲ့ တနအီ တွင်မှာ အားက 20 ရာခိုင်နှုန်း ကုန်သွားတယ် ဖုန်းက အရင်ကြီး ပူလာတယ်လို့ တော့ မခံစား ရသေးပါဘူး နွေတီတီတီ တော့ ဖြစ်လာပါတယ် လက်တာ ဟန်တာ တွေ လည်း ဘာမှ မကြုံရသေးပါဘူး အချိန်နှစ်နာရီလောက်ဆက်တဲ့ဆော့ပြီးတဲ့အချိန်မှာတော့ဖုန်းအားက35ရာခိုင်နှုန်းလောက်ကုန်သွားတယ်ဖုန်းကနည်းနည်းလေးတော့ပူစားပြုတ်လာပြီအခုချိန်ကတော့အခုပြထားတဲ့အတိုင်းပါပဲ အချိန်၃နာရီလောက်ဇက်ရိုက်ဆော့ပြီးတဲ့အခါမှာတော့ဖုန်းအားက၅၄ရာခိုင်နှုန်းလောက်ကိုကုန်သွားတယ်အဲ့ဒီမှာပြဿနာလေးတချို့တော့စဖြစ်လာပါပြီအချိန်၂နာရီလောက်ဇက်ရိုက်ဆော့ပြီးတဲ့အချိန်ထိကိုလက်တာဟန်တာတွေဘာမှမကြုံခဲ့ရဘူးဒါပေမဲ့အချိန်၃နာရီလောက်ဇက်ရိုက်ဆော့ပြီးတဲ့အခါမှာတော့ဖုန်းကနည်းနည်းပူလာပြီးတော့နည်းနည်းလေးလက်လာတာကိုကျွန်တော်သတိထားမိပါတယ်
အခုမြင်တွေ့ခဲ့ရတဲ့အတိုင်းပဲအချိန်9:19မိနစ်စတိုက်ဆော့ပြီးတဲ့အခါမှာတော့ဖုန်းအားကလုံးဝကိုကုန်သွားတယ်ဆော့နေရင်းနဲ့ကျွန်တော်အန်အောမီတာကတော့ဒီကောင်ရဲ့ဘက်ထရီပေါ်ဖော်မန့်ကိုပါဒီကောင်မှာသုံးထားတဲ့ဘက်ထရီက၄၅၀၀ mAh ဖြစ်ကိုသုံးထားတယ်ကျွန်တော်ထင်မိတာကပပ်ဂျီကိုစတိုက်ဆော့မယ်ဆိုရင်၄နာရီလောက်ပဲစတိုက်ဆော့ခံမယ်လို့ကျွန်တော်ထင်ခဲ့မိတာပါဒါပေမဲ့၅နာရီနဲ့စကိုမိနစ်ထိကြာခဲ့တာကတော့ကျွန်တော်တော်တော်လေးကိုဇက်ကျော်တက်သွားတယ်တော်တော်လေးလည်းညောင်းသွားပါတယ် ဒီဖုန်းရဲ့ဘက်ထရီပေါ်ဖော်မန့်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှစောကတက်စရာမရှိဘူး9နာရီနဲ့စကိုမိနစ်ဆိုတဲ့အချိန်ကလုံးဝကိုလုံလောက်တဲ့ပမာဏဖြစ်တယ်လို့ကျွန်တော်မြင်မိတယ်ကျွန်တော်သဘောမကျတဲ့အချက်ကိုပြောပါဆိုရင်တော့ကျွန်တော်တို့ဆန်ဟော့မက်ကိုပြစ်တဲ့အခါမှာနေဝင်သွားပြီဆိုလို့ရှိရင်ဒီကောင်ရဲ့စကရင်ဒစ်စပလေးကိုမနေ့ပြုတ်ပြပြီးကြည့်ရတယ်တစ်ခါတလေမှရန်သူကိ
ဒီဖုန်းကလည်းရွေးချယ်ဖို့တင့်တယ်လို့ပြောနေတယ်ပဲကျွန်တော်ရဲ့ဂိမ်းမီတက်အစီအစဉ်ကိုဒီမှာနဲ့အဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဗျာ